မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေခုပတ်မှာတော့စတီကာစလုံးလေးတွေကိုကပ်ပြမှာဖြစ်ပါတယ်အခုစတီကာလိပ်ကဘက်9လက်မှရှိပါတယ်အရင်ဦးဆုံးဒီပေါ်မှာစလုံးတွေယာထားရေးဆွဲရမှာဖြစ်ပါတယ်အခုကြောဘက်ကစက်ကူအဖြူပါကျွန်တော်အရင်ဦးဆုံးခတ်တူစက်ကူနဲ့စလုံးစိုက်တွေကိုလှီးဖြတ်ထားပါတယ်လှီးဖြတ်ထားတဲ့ခတ်တူစက်ကူကိုအသုံးပြုပြီးအခုလိုပဲစလုံးတွေယာထားရေးဆွဲပါတယ်စတေကာရဲ့ကြောဘက်စက်ကူမှာရေးဆွဲတဲ့အတွက်စလုံးကိုတော့ပြောင်းပြန်ရေးဆွဲရပါတယ်ဒီဗီဒီယိုကတော့လုပ်ငန်းခွင်မှာဖြစ်တဲ့အတွက်အသေးစိတ်မဖော်ပြတော့ပါဘူး။တီးခြားစလုံးရင်းနီးပုံစံထုံနည်းတွေကိုဖော်ပြပေးဦးမှာဖြစ်ပါတယ်အခုစတေကာစလုံးတွေကိုမှန်မှာကတ်မှာဖြစ်ပါတယ်။နားဘီခွဲတပေတမတ်ဆိုင်မှာကတ်မှာဖြစ်ပါတယ်။ဒီနေရာမှာမှန်ရဲ့အလျားရဲ့အနံကိုကြည့်ပြီးတော့စလုံးတွေအရင်တွက်ချက်ကမှာဖြစ်ပါတယ်။ဒီမှာကျွန်တော်ကစာတန်း3တန်းရေးမှာဖြစ်ပြီးစလုံးစိုက်တွေကိုဒီထဲမှာအဝင်ခွင်စားဖြစ်အောင်ပြင်ဆင်ရပါတယ်။အခုတော့ပြင်ဆင်ပြီးသားစလုံးစိုက်တွေကိုကျွန်တော်ဂတ်ထူနဲ့အရင်ဆုံးလှီးဖြတ်ပါတယ်ပြီးမှတစ်လုံးချင်းပြန်ပြီးတော့စလုံးတွေဖန်တီးပါတယ်ရတဲ့လောက်စလုံးတွေကိုကတ်ကြီးနဲ့အခုလိုညှပ်ပါတယ်ကတ်ကြီးနဲ့ဖြတ်ပါတယ်တချို့ကတော့စတေကာစလုံးတွေကိုဒေစာကတ်တင်းဆိုင်တွေမှာတွားရောက်အနှံပါတယ်ကျွန်တော်အခုပြုလုပ်နေတဲ့စလုံးအယောင်တွေကိုတော့အဝါရောင်ရဲ့အဖြူရောင်ရဲ့နှစ်မျိုးသုံးထားပါတယ်ကတ်ကြီးတွေဓားတွေနဲ့အခုလိုစလုံးတွေကိုလှီးဖြတ်ရပါတယ်ရွယ်ကူပါတယ်
အမြင့်ပေါ်မှာလေကားနဲ့တက်ကရတာမလို့ကတ်တာတွေကိုတော့ကျွန်တော်ရိုက်ကူးဖော်ပြနိုင်ခြင်းမရှိခဲ့ပါဘူးစလုံးတွေပုံတွေဒီဇိုင်းတွေကပ်ပုံကတ်နည်းတွေကိုဒီကြားဗီဒီယိုတစ်ခုအနေနဲ့တင်ဆက်ဦးမှာဖြစ်ပါတယ်ကျွန်တော်အခုအသုံးပြုနေတဲ့9လက်မပြက်စတီကာကပေ40ပေ50အဲ့ဒီလိုအလေးလေးလေးဝယ်လို့ရပါတယ်တပေချင်းလဲဝယ်လို့ရပါတယ်အခုပြုလုပ်တဲ့စလုံးတွေမှာကျွန်တော်ကစိုက်3မျိုးပြုလုပ်ထားပါတယ်အကြီးအသေးနဲ့ကြည့်ရတာရှင်းလင်းအောင်ကျွန်တော်ခွဲခြားထားပါတယ်အခုစလုံးအသေးတွေကိုယာရာရေးဆွဲနေတာဖြစ်ပါတယ်ဒီမှာလည်းပြောခဲ့ပြီးပါပြီကျွန်တော်တို့စတေကာရဲ့ကြောဘက်မှာစလုံးရာရတဲ့အတွက်စလုံးကိုပြောင်းမြန်ရထားဖို့လိုပါတယ်ပြောင်းမြန်ဖြစ်နေဖို့လိုပါတယ်ဒါမှကတ်တဲ့အခါအတဲ့ကိုရမှာဖြစ်ပါတယ်
အခုကျွန်တော်ပြုလုပ်နေတဲ့စလုံးတွေမှာအကြီးဆုံးစလုံးကဆိုလို့ရှိရင်အမြင့်က2လက်မ1မှတ်ဖြက်က1လက်မခွဲရှိပါတယ်အခုဗီဒီယိုမှာအခုညှက်နေတဲ့စလုံး size ကတော့ဖြက်က2လက်မအမြင့်က1လက်မခွဲရှိပါတယ်စလုံးတွေညှက်လို့ပြီးပါတော့မယ်အခုကပ်ပြီးသားစတေကာစလုံးကိုဖော်ပြလိုက်ပါတယ်ခုတော့ဒီလောက်ပါပဲအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ